ลโหลอารมณ์มันมิงลาบาชิวิธีบันนี้นี่ก็สมัติจูชาแนลนี่ก็นี่จะเลยจูซุเลยไปทีนี้ก็รอดิท้ายเสร็จจากเกลีดิท้ายเสร็จจากเกลีดิโกต้องยิงตะเคียนก็อัตาผู่ลามาล่ะไอ้อาจารย์ยาลีโกเปาะตามั้ยปฐมอู้ซ้องนี่เนี่ยไอ้อาจารย์ยาลีโกมาเปาะขึ้นมาไอ้ชื่ออู้ซ้องเปาะขึ้นน่ะก็รอดิโลမျိုးท้ายเสร็จจากเกลีดิเนี่ยท้ายอ่ะถูกตาเว้ยเสร็จจากไอ้ชื่อชื่อไอ้ชื่อดิเบฮาโอต้องติเลยส่วนยิงโกอ่ะโลชั่นโอ้เฉิงไปบีมะเล้งหน่อยอูโลชั่นเล้งอ่ะแล้วเปลี่ยนเลยตะดี้ย่าลงมาเลยโลชั่นนี้ก็กอกเล้งไล่ไปไอ้หลูหนูမျိုးสุยเนาะสับยาอี้ก็เว้ยต้องไปเนาะสับยาอี้สุรุษิยตูก็ตะคาเด้โอ้มวยชาแดกโตเตชาผิดไปแล้วจ้ะไอ้หลูสับยาอี้မျိုးเว้ยต้องไปดาหมดรุษิยกูอ่ะสกินโอ้อะยังโตเตชาแก้จริงเนี่ยโลชั่นสุเลยย่าเล้งหน่อยยีชูปี้อ่ะเนี่ยโลชั่นแตนเล้งมั้ยไอ้หลูญาบะสุรุษิยญาบะหลูเล้งมั้ยไอ้หลูမျိုးโลชั่นโตเตชาเล้งหน่อยเลยสุยเนาะดีโลสับยาเกลีดีโต้งไปอ่ะปูပြီးတော့အဆင်ပြေရဲ့ပေါ့เนาะအသားအရည်ကိုပို့ပြီးတော့တိတိတသားလေးဝင်လက်စီရဲ့ဆိုတော့လေဒီท้ายสัจจะเกลีดิเยอานิตินลีดิพี่บะเนยะตะขาต้องยามเลยอะห่าลีโกอะเยอูซงเปาะปะมั้ยเนาะอะเยอูซงอะนีเนเปาะจินนาก็ดอโหนี่ไหนต้องรู้ยาได้หาโกอะเยเปาะมั้ยเนาะอ๋ออะห่าไม่เปาะโอเคดีสัจจะเกลีเดมาเบอุษาโกต้องมูเลยซอยิงตะမျိုးเวต้องมูเลยอะห่าก็ดอดีอุษาลีดีตองลีอะแล้วต้องมูเนี่ยหาโกอะเยอูซงรีวิวไปได้มั้ยวะเนาะอะเยอันใจลุงๆดีอุษาลีบาลุงเนาะดีอุษาลีดีอุษาลีอ่ะจ้ะตูอ่ะไวตามินซีเยอีเยปายဆိုရဲ့အတွက်ကြောင့်မွိုင်းချာလေးလည်းဖြည့်ပေးတယ်ဒါပေမဲ့သူကအဲ့လိုဒီလိုမျိုးအသားကိုနည်းနည်းဖြူစေတဲ့အဖက်ပါတဲ့ဒီဆိုင်းဆက်ပြခဲရီယာဆိုရင်သူကနည်းနည်းအသားကို prime ဖြစ်စေလို့အဲစစောကပြောရတဲ့အတိုင်းပဲပေါ့နော်ကိုကလိုရှင်းရတော့ပုံမှန်လိမ့်ပေးဖို့လိုအပ်တယ်သူကနေ့တိုင်းသုံးလို့ရတယ်အဲ့မှာဗိုက်တာမင်စီပါတော့လေဘလို့လူမျိုးတွေအတွက်ပိုကောင်းလဲဆိုရင်အသားညစ်နေတဲ့သူတွေအသားအရေမှာအဲ့လိုdashboard လေးတွေပေါ့เนาะအဲ့လိုခြင်ကိုက်လို့ကြံခဲ့တဲ့အဲ့လိုအမဲဆက်လေးတွေပဲဖြစ်ဖြစ်အမာရုပ်လေးတွေပဲဖြစ်ဖြစ်ပေါ့เนาะအဲ့ဒါလေးရှိရဲ့သူတွေဆိုအဆင်ပြေတယ်ပြီးနေလောင်တဲ့သူတွေတနေ့ကုန်နေပူထဲမှာထွက်ပြီးတော့အဲ့လိုအလုံးလောက်ကြိုက်ပေါ့เนาะနေပူထိရတယ်အဲ့လိုမျိုးနေလောင်ထားတဲ့အသားအရည်အတွက်ဆိုရင်တအားကောင်းတယ်အသားကိုကြည်ဝင်းစုံဣပြီးတော့နေလောင်တာအရန်တက်တာရဲ့တကယ်တော့တထုံမကုန်ခင်တက်တာတော့ဟာကွာနေလောင်ထားတာလေးโคฮัทลาวเมติละตอตอมไปตะคู่เวเนาะลูชิเตเตชาชาเล่นไปเนาะดาลีก็တော့ต้องแน่ต้องปูเลยดีแท้มาဆိုတော့ရှင်ดาปฐมาต้องต้องปูเลยဥစ္စာปฐมาต้องเนี่ยလောလောဆယ်ကတော့နောက်ဆုံးပဲလောလောဆယ်ဖြစ်နေရပါတော့เนาะဒီဟာလေးတွေကတုံးဖို့တော့စီစဉ်ရှိရတယ်ဒါပေမဲ့အခုကြီးတော့မတုံးကြည့်ရသေးဘူးစိတ်ကူးလေးနဲ့ပဲတုံးနေရပါတော့အဲ့တော့ဒီဥစ္စာလေးကကိုယ်တိုင်လည်းတုံးရတခါရဲ့တုံးလိုက်တာနဲ့အယံအယံကိုကြိုက်သွားရဲ့စပြားလေးပေါ့เนาะဒီဥစ္စာလေးဆိုရင်ဤတိုင်းတုံးလို့ရပါတယ်เนาะဒီစက်ပြားလေးတွေကပုံမှန်ရက်မှာဆိုရင်ဒီတိုင်းကိုတိုက်လို့ရရဲ့ဒါပေမဲ့ကိုက3ရက်တခါလောက်ပေါင်းတင်ခြင်းတဲ့သဘောမျိုးလုပ်ချင်တယ်ဆိုရင်ခန္ဓာကိုယ်ရေလောင်းရဲ့လောင်းပြီးတာနဲ့သူ့ကိုအမြုပ်လေးထွက်လာမယ်လေအဲ့အမြုပ်လေးနဲ့ဒီလက်တွေမှာအကုန်လုံးတိုက်ထားလိုက်တိုက်ထားပြီးလို့ရှိရင်2မိနစ်3မိနစ်လောက်ပေါင်းတင်တဲ့သဘောလေးနဲ့ထားလိုက်ပြီးလို့ရှိရင်အဲ့လိုအဲ့အချိန်မှာကိုလုံးဆရာရှိရာလုံနေပေါ့နော်တခြားအမျက်နာတွေသွားတိုက်တာပဲဖြစ်တခုခုပေါ့နော်အဲ့လိုကိုလုံးဆရာရှိရာလုံနေပြီးရင်2မိနစ်3မိနစ်လောက်ကြာလို့ရှိရင်ဒီလိုတွန်းကြည့်လိုက်ကြီးထွက်လာတယ်ကွာဒီလားအဲအဲ့လိုမျိုးအနေနဲ့တကယ်ကို exfoliate လုပ်တဲ့အနေနဲ့လဲတွန်းလို့ရတယ်ဒါပေမဲ့အဲ့ဒါကိုနေတိုင်းတော့မလုပ်နဲ့အာ3ရက်တစ်ခါ4ရက်တစ်ခါအဲ့လောက်ဝင်ကျင်တော့ကြာတော့မှတစ်ခါအဲ့လိုပေါင်းတင်ပေါ့ပုံမှန်အချိန်မှာဆိုရှင်ဒီတိုင်းမဲ့ယူတင်းနဲ့ဆက်ပြတိုက်ပြီးနော်အဲ့လိုလေးလုပ်လို့ရတယ်ဒီဆက်ပြလဲအဲ့လိုလုပ်လို့ရတယ်ပြီးရင်ဒီဆက်ပြလေးကိုလဲအဲ့လိုလုပ်လို့ရတယ်ပေါ့နော်ဒီဥစ္စာလေးသူကကြတော့ဒီမှာ grape seed လေး grape seed တွေပါတယ်ပြီးလို့ရှင်ဒီမှာတွေးရလားတော့မသိဘူးပေါ့နော်အဓိကတော့လေသူ့ရဲ့ဒီပါဝင်ပစ္စည်းလေးတွေပေါ့နော်သူ့ရဲ့ဒီပါဝင်ပစ္စည်းလေးတွေ啊ဆိုရင်တိတ်မတွေးရမှာဆိုလို့ဒီလိုလေးလုပ်လိုက်မယ်ပေါ့နော်โอเคဒီကကတော့ဒီမှာသူ့ရဲ့ပါဝင်ပစ္စည်းလေးတွေသူ့ရဲ့ပါဝင်ပစ္စည်းလေးတွေကတကယ်ကိုအသားအရည်ကိုလည်းတင်းရင်းဆိုပြေစေတဲ့အပြင်ဒီမှာ alpha arbutin ဆိုတာပါတယ်အဲ့ကောင်လေးအမဲဆက်တအားတတလာဟိုခန္ဓာကိုယ်မှာလေအဆက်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 လေးအမဲဆက်လေးရှိရင်ဒီဥစ္စာလေးဆိုရင်အစင်ပြေသွား brighten ဖြစ်စီပြီး smooth ပါဖြစ်စီရဲ့ဒီခန္ဓာကိုယ်ချောချောလေးပါဖြစ်စီရဲ့ပြီးတော့သူက antioxidant လည်းပါဒီအသားအရည်ကိုလည်းတင်းရင်းဆိုပြေစီတယ်ပေါ့နော်အဲအဲ့လိုအာနိသင်လေးပါတယ်အဓိကကသူတို့နှစ်ခုကိုပုံမှန်ဒီတိုင်းသုံးမယ်ဆိုရင်ပုံမှန်ဆက်ပြတိုင်းသူတို့သုံးလို့ရတယ်ဒါပေမဲ့3ရက်တစ်ခါ4ရက်တစ်ခါ body ကိုပေါင်းတင်တဲ့အနေနဲ့2မိနစ်3မိနစ်ထားပြီးတော့ကြီးတွန်းလို့လည်းရတယ်နော်အဲ့ဒါလေးလုပ်ပြီးတော့လိုရှင်းတေချာလေးပြီးနော်ပြီးရင်နောက်ထပ်ဆက်ပြတစ်ခုသွားလိုက်ရအောင်နော်ဒီဆက်ပြားလေးကတော့တော်တော်များများသိကြပါရဲ့ဗောနော်ဒါမကြီးပါရဲ့အတွက်ကြောင့်ဒီအသားအရည်ကိုဝင်းလက်ဖြူစင်စေရဲ့မကြီးရကြတော့လေအဲ့သူ့ရဲ့ဓာတ်ကွာကွာလုံးဝအသားအရည်အတွက်ကိုကြည်ဝင်းလာစေရဲ့တကယ်လို့အသားညိုရဲ့သူဆိုရင်တော့ညိုညိုဆူဆူလေးဖြစ်လာရဲ့ဗောနော်ဒါကတော့ဒီကမကြီးဆက်ပြားလေးဒါတော်တော်များများသိကြရဲ့ပြီးရင်နောက်ထပ်တစ်ခုကကြတော့ glutathione
ูแลเลขนากูกูอะลูปองตินจินเนี่ยเยซื่อยิ3นาทีทาปิโลชิยีเปลี่ยนซีชาบ่เนาะอะลูโฮต้นดีต้นเนี่ยเลยอะซะลูชิยิขนากูปูပြီးတော့အဆင်ပြေစေတယ်သူကကြတော့ glutar မတောက်ချင်တဲ့သူတွေအတွက်ဆိုရင်ဒီလို glutar ပါတဲ့ဆက်ပြားတို့ပြီး glutar ပါတဲ့လိုရှင်အဲ့လိုဟာလေးတွေကိုနိုင်နိုင်လေးတေချာကဲပြီးအဲ့ဒါဆိုရင်အသားလေးဝင်းဝင်းဝင်းလာတယ်ပေါ့နော်ပြီးရင်နောက်ပြောမယ့်ဟာကကြတော့ဒီ squat squat ပိုင်းသွားရောက်သွားပြီပေါ့နော်ဒီကောင်လေးကတော့လုံးဝတကယ်ကိုမိန်3ရက်တစ်ခါပဲသုံးမှာမှာဒါလေးတွေကနေတိုင်းသုံးလဲဘာမှဖြစ်ဘူးဒီအခုပြောမယ့်ဟာကကြတော့ဒီ3ခုဒါလေးတွေကကြတော့ဟိုဟာဟော sorryဒီဥစ္စာနေတိုင်းတုံးလို့ရတယ်ဒီဥစ္စာလေးเนาะဒီဥစ္စာလေးအရင်စပြောလိုက်မယ်เนาะဒီဥစ္စာလေးဒါလေးကကြတော့နာမည်ရထုတ်တဲ့ဒီ acne ပေါ့ဝါချန်ထွက်တဲ့အသားအရည်တွေအတွက်ဆိုရင်မျက်နှာလည်းတုံးလို့ရတယ်ခန္ဓာကိုယ်လည်းတုံးလို့ရတယ်ဒီဥစ္စာလေးကကြတော့ဒါ तू ဝါချန်နေကို तू ပိုးတက်ပေးတဲ့သဘောမျိုးကြီးတော်လေးမိုက်တယ် तू ကလေစန်တယ်လာกว่าမြင်းခွားရွယ်ပါအတွက်ကြောင့်အမေဇက်ကလေးတွေကအစာတက်တာရယ်ညီမြန်းရောင်ရဲနာလည်းတက်တာရယ်အာပြီးရင်ဒီ tea tree oil လည်းပါရယ်ကွာအဲ့ထဲကိုကဝက်ချန်အတွက်တော်တော်လေးကိုမိုက်သွားပြီပေါ့နော်အဲ့တော့ဒါဝက်ချန်ရှိနေတဲ့သူခန္ဓာကိုယ်ဝက်ချန်ရှိတဲ့သူပဲဖြစ်ဖြစ်ညက်နာဝက်ချန်ရှိတဲ့သူပဲဖြစ်ဖြစ်ဒီဆက်ပြားလေးကိုသုံးပြီးအဆင်ပြေတယ်အဲဒါပေမဲ့တခုရှိတာက body ဆိုရင်လည်းလိုရှင်းတေချာလိုက်ပြီမျက်နှာဆိုရင်လည်းတေချာမွေးချာလေးတေချာဖြည့်ပြီပေါ့နော်ဒါလေးကဝက်ချန်တက်တာရယ်နာမည်ကထုတ်ထားတာလေးနေတိုင်းသုံးလို့ရရယ်နောက်ထပ်တစ်ခုကကြတော့အနေတိုင်းသုံးလို့မရဘူး तू ကသူ့အသားကနည်းနည်းလေးကျန်းကျန်းလေးနဲ့လာတယ် तू ကဒူးတွေတထောင်တွေခြင်မျက်စိတွေဒီတင်ပါးတွေဒီမှာပြထားတဲ့အတိုင်းပေါ့နော်အထိုင်များရဲ့သူလေအဲ့လိုမျိုးဆိုရင်အစင်ဒီအဲ့နေရာလေးကိုတေးချလေးအဖိပြီးတော့တေးချလေးတိုက်ပေးပေါ့နော်ပြီးရင်တော့မွိုင်းချလိုရှင်လေးတေးချပြန်လိမ့်ပြီးဒီဥစ္စာလေးပါပေါ့နော်ဒီဥစ္စာလေးဆိုရင်အစင်တော်တော်လေးပြည့်ရဲ့ဒါပေမဲ့လိုရှင်လေးရောတေးချလန်နိုင်လေးလိမ့်ပြီးပေါ့နော်လိုရှင်တေးချလန်နိုင်လေးပြီးအစင်ပြည့်တဲ့ဒူးမဲတထောင်မဲအဲ့ဒါလေးတက်တာရဲ့စိတ်တော့ရှည်ပြီးရဲ့အီဂျီအီဂျီနဲ့သုံးလို့လည်းတော်တော်လေးကိုကောင်းတယ်လို့ပြောကြရဲ့ပေါ့နော်ကိုကနေကိုတော့မသုံးဘူးသေးဘူးဒါပေမဲ့သုံးဖို့တော့အစီအစဉ်ရှိရဲ့ပေါ့နော်သုံးစရာကြီးကအရင်ညာနေော်လေးပဲဟာဆာသုံးလို့တော့မသိဘူးပေါ့နော်အဲ့လိုဖြစ်နေ Okay ဒါဆိုရင်နောက်ထပ်3ရက်တစ်ခါသုံးရမယ် squat ဆုပ်လေးဒီဥစ္စာလေးကြောင့်မယ်ဒါလေးကကြတော့ဘီယာက squat ဆုပ်လေးဒါလေးလည်းတော်တော်နာမည်ကြီးပါတယ်တော်တော်များများလည်းသိကြရပေါ့နော်ဒီဥစ္စာလေးဒါလေးဆိုရင်တော်တော်လေးမိုက်တယ်ဒါ coffee ပြီးလို့ရှိရင် coffee လည်းပါတယ်နည်းနည်းလည်းပါတယ်ကွာအသားရည်တော့ကိုလှပစီတယ်သူကလည်း3ရက်တစ်ခါတိုက်ပေးရုံပဲပေါ့နော်ဒါကတော့အခုဒီမှာ thigh ဆက်ပြားလေးတွေရဲ့အကျဉ်းချုပ်ပေါ့နော် thigh ဒီလို thigh ဆက်ပြားတွေသုံးလို့ရှိရင်တကယ်ရောအသားဖြူဝင်းလာမှာလားဆိုတဲ့ကိစ္စလေးကိုပြောတော့မယ်နော်ထိုင်းဆက်ပြားလေးတွေသုံးလို့ရှိရင်အသားတကယ်ဖြူမာလားဆိုတဲ့အကြောင်းအရာကိုမပြောခင်မှာတစ်ခုပြောစရာရှိရဲ့အသားကလေဖြူတာညိုတာထက်စားလို့ရှိရင်အသားအရေးကကြီးလိုက်လို့ရှိရင်လေရေတဲ့ပြေးဝပြီးတော့အသားကဒီလိုချစ်လိုက်လို့ရှိရင်ဘာအရာမှမလေးဒီလိုချစ်လိုက်မယ်ဆိုရင်ဘာအရာမှမထင်မဲနဲ့သူကသူအဆင်ပြေပြေလေးပေါ့နော်အဲ့လိုကြည်ကောင်းနေရယ်စကင်လေးကဆူဆူလေးဖြစ်နေတယ်လိုကိုင်းလိုက်လည်းအထစ်အထစ်တင်မရှိဘူးအဲ့လိုအနေထားဆိုရင်အဆင်ပြေ white အသားဖြူတာညိုတာတပိုင်းပေါ့နော်အဲ့ဒါကအဲ့လောက်ကြီးကြီးအရေးမပါဘူးပေါ့နော်ပြောမယ်ဆိုရင်လေစကင်က healthy skin ဖြစ်နေရပြီကွာဖြူတာညိုတာထက်စားရယ်နော်အဲ့ဒီမှာတစ်ချက်ပြောမယ်တကယ်လို့ဒီလို size ဆက်ပြားရေးတော့အသားဖြူမာလားဆိုရင်ကိုကအဖြူခံရှိပြီးသားဆိုရင်တော့ဖြူတယ်ဝင်းလက်လာတယ်ဒါပေမဲ့ကိုကအသားလက်ဆိုရင်လည်းနည်းနည်းဖြူတဲ့ဘက်ကိုသွားစေတယ်ဒါပေမဲ့ကိုကမွေးတဲ့အသားညူနေတဲ့သူဆိုလို့ရှိရင်တော့အသားဖြူမလာနိုင်ဘူးဒါပေမဲ့ဆက်စောကပြောရတဲ့အသားဖြူမလာနိုင်ပေမဲ့ညူညူဆူဆူជីជីရှင်းရှင်းလေးကွာအသားကြီးကိုကြည့်တယ်နဲ့ရှင်းတန့်နေရကွာတန့်တာနဲ့ဖြူတာနဲ့မတူလေရှင်းတတ်တယ်ရှင်းတန့်ပြီးတော့ဘာဆက်အပြောင်းမှမရှိပဲနဲ့ချစ်လိုက်လဲဘာရားမှမထင်ပဲကိုင်လို့ကောင်းပြီးတော့ချွတ်ချော့မွမွအီအီလေးဖြစ်နေအမ်အဲ့လိုမျိုးပုံစံကိုတော့ပေးရဒီထိုင်းဆက်ပြားလေးတွေကလေအဲဒါကြောင့်အသားဖြူတာညိုတာထက် healthy skin look လေးကိုရစေတယ်အဲ့ထိုင်းဆက်ပြားလေးတွေကလေတခုရှိတာကထက်ခါပြောရရင်နော်လိုရှင်းလေးကိုပုံမှန်လေးအလိမ့်ပြီးနော်အဲဒါဆိုရင်တော့ဒီလောက်ပဲနော်အဲဒီကြားထဲမှာသိချင်တာလေးတခုခုရှိရင်ပဲဖြည်းဖြည်းထပ်ပြီးတော့မရှင်းလိုက်တာပေါ့နော်ပြောနေနေမှာဟိုဟိုနားလေးနားမလည်လိုက်ဘူးနိုင်လားမလည်လဲဘူးနော်အဲ့လိုနားမလည်လိုက်တာလေးရှိရင် comments box မှာခြံခဲ့လို့ရပါတယ်ဒီ video လေးကိုအခုလိုမျိုးအခုချိန်ထိအဆုံးထိကြည့်ပြီးလို့ကျေးဇူးများတင်ပါတယ်ရှင်နောက်ထပ် video လေးနဲ့ပြန်လာခဲ့ပါဦးမယ်နော်